မင်္ဂလာပါရှင်ဒီကနေ့ဩဂုတ်လ17ရက်နေ့မှာထွက်ရှိလာတဲ့သတင်းစာချန်နယ်တွေကကောင်းနုရရာတွေကိုထုတ်လုပ်ဖက်ကြားမယ့်အစီအစဉ်ပဲဖြစ်ပါတယ်ဒီစီစဉ်မှာကျွန်မတူတူအောင်နဲ့အတူကျွန်မညိုမာတက်ကပါဝင်တင်ဆက်ပေးမှာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့ညိုမာတေးဒါကတော့ကျွန်မအခုပထမဆုံးအနေနဲ့ကောင်းစီသတင်းလေးပေါ့နော်ဒီမှာရေးချားတဲ့သတင်းလေးကတော့ဆန်တော်ချိန်မှာပါတဲ့သတင်းလေးပါပဲ27ရာစုပင်လုံညီနာခံ၌ကိုစလဲ900ခန့်တက်ရောက်ရင်ရတာကိုစလဲစီရင်ကိုဩဂုတ်လလယ်အစည်းအဝေး၌အတည်ပြုမည်ဆိုတဲ့သတင်းလေးရဲ့7 day မှာပါတယ်အဂရိလိုက်စားမှုကြဆင်းရေးထိရောက်စွာဖြည့်ရှင်းပေးရန်အစိုးရကိုလွှတ်တော်တိုက်တွန်းဆိုတဲ့သတင်းလေးရဲ့ device မှာပါတယ်လိုင်စင်မဲ့ရင်များရန်ကုန်တွင်း၌ပါဖမ်းဆီးမည်ဆိုတဲ့သတင်းလေးရဲ့ဖြစ်ပါတယ်ဒါကတော့မျက်နှာဖုံးကောင်းစီထဲမှာပေါ့နော်သတင်းလေးရဲ့မျက်နှာဖုံးကောင်းစီမှာပါတဲ့အချက်လက်လေးပါရှင်ဟုတ်ကဲ့ဒီနေ့ထွက်သတင်းစာတွေကကောင်းစီပိုင်းတွေကတော့ဒီသတင်းတွေကတော့စိတ်ဝင်စားဖွယ်သတင်းတွေပဲဖြစ်ပါတယ်ကျွန်မအနေဒီနေ့ထွက်ရှိတဲ့ The Daily 11သတင်းစာတွေကနေပြီးတော့အကြီးတအပေါ်ဖတ်ကြားပြီးမှဖြစ်ပါတယ်စာမျက်နှာလေးမှာပါတယ်ပေါ့နော်သူကတော့ဒီအစိုးရအတွက်ရေးထားတဲ့အကြီးတအပေါ်နေပေါ့အစိုးရအတွက်ဥပဒေပြုရေးမှန်တိုင်းလွှတ်တော်ရဲ့အသံဆိုရဲဒီအကြီးတအပေါ်နေဖြစ်ပါတယ်နိုင်ငံတော်အချုပ်အခြာရဲ့ခမသုံးပြဖြစ်တဲ့ဥရေပြူရေးအာဏာအုတ်ချုပ်ရေးအာဏာနဲ့တရားစီရင်ရေးအာဏာတို့တွင်တတ်နိုင်သမျှပိုင်းခြားသုံးစွဲခြင်းနဲ့အချင်းချင်းအပြန်အလှန်ထိန်းချုပ်ခြင်းတို့ကိုပြုကြောင်းဖွဲ့စည်းပုံအခြေခံဥပဒေတွင်ပြဋ္ဌာန်းထားပါသည်ခေတ်အဆက်ဆက်မှားယွင်းလွဲချော်ခဲ့တဲ့စီမံခန့်ခွဲမှုအမှားများနဲ့အဂတိလိုက်စားမှုများကြောင့်နိုင်ငံတကာနဲ့ရှင်လို့ရှိရင်အောက်တန်းနောက်တန်းကြောက်ရောက်နေရတဲ့နိုင်ငံအတွက်ပြုပြင်စရာများစွာကဒုနယ်တည်းဖြစ်ပါသည်အစိုးရသည့်အတွက်စိန်ခေါ်မှုများနဲ့ဖြစ်ပါသည်တချို့ကိုချက်ချင်းပြုပြင်ပြောင်းလဲရမှာဖြစ်ပြီးတချို့ကိုတော့အချိန်ယူဆောင်ရွက်ရမှာဖြစ်ပါတယ်။ဒါကြောင့်မို့အခုရက်ပိုင်းအတွင်းပြုလုပ်ခဲ့တဲ့ဥပဒေပြုရေးမှန်တိုင်းဖြစ်တဲ့လွှတ်တော်ကဏ္ဍမှာဆွေးနွေးခြင်းတိုက်တွန်းခြင်းအဆိုများကိုအစိုးရအတွက်သတိပြုဆင်ခြင်းလှုပ်ဆောင်ဖွယ်ရများပဲဖြစ်ပါတယ်။ဆင်းရဲတဲ့နိုင်ငံတွေမှာဖြစ်ပေါ်တဲ့အကျင့်ပြတ်လက်စားမှုတွေဟာပြည်သူလူထုကိုပို့ပြီးဆင်းရဲတွေနဲ့ဆင်ယုံတာမကဒီမိုကရက်တစ် institution များကိုလည်းအားနည်းစေပါတယ်။နိုင်ငံစီးပွားဖွံ့ဖြိုးရေးတိုးတက်နိုင်စေရန်အတွက်ပြည်တွင်းပြည်ပရင်းနှီးမြှုပ်နှံမှုလုပ်ငန်းတွေနဲ့များစွာအဟန့်အတားဖြစ်စေနိုင်သလိုသဘာဝပတ်ဝန်းကျင်ထိခိုက်ပျက်စီးခြင်းလူမှုစီးပွားထိခိုက်ပျက်စီးခြင်းနဲ့အစိုးရဘောပြည်သူကအယုံကြည်ကိမဲ့ခြင်းစတာတွေကိုခံစားရမှာဖြစ်ပါတယ်ဒီမိုကရေစီဖော်ဆောင်မှုရဲ့အသက်ဖြစ်တဲ့အာဏာသုံးရခွဲဝေသုံးဆွဲခြင်းဖြစ်ပါတယ်ဥပဒေပြုရေးမှန်တိုင်းဖြစ်တဲ့လွှတ်တော်ဟာဥပဒေများကိုတိုင်းပြည်နယ်လူမျိုးအကျိုးကိုရေရှည်ဆောင်ကျင်းနိုင်တဲ့ခင့်နဲ့လျော်ညီတဲ့တရားနဲ့ဥပဒေတွေဖြစ်ဖို့ပြင်ဆင်ရန်တာဝန်ရှိပါတယ်။ဥပဒေများကိုမှန်မှန်ကန်ကန်အထိပ္ပယ်ဖော်ပြီးထိထိရောက်ရောက်အကောင့်ထည့်ဖော်ဖို့ကိုတော့အုပ်ချုပ်ရေးမှန်းနိုင်ကတာဝန်ယူရပါမယ်။အဂတိလျှော့ချရေးကိုအမှန်တကယ်ဆောင်ရွက်ခြင်းနဲ့စိတ်ရှိတဲ့အစိုးရနဲ့ထိထိရောက်ရောက်အကောင့်ထည့်ဖော်နိုင်မဲ့ရန်တရားပေါ်ဆောင်နိုင်ဖို့နဲ့သက်ဆိုင်ရာအစိုးရဌာနများကပြည်သူအရက်ဖယ်လူဖွဲ့စည်းသတင်းမီဒီယာကဏ္ဍတို့နဲ့တက်ညီလက်ညီလက်တွဲလှုပ်ဆောင်သွားဖို့နဲ့တက်မှတ်တဲ့တရားစီရင်မှန်တိုင်းပေါ်ပေါက်လာဖို့တရားစီရင်ကဏ္ဍပြုပြင်ပြောင်းနေရန်အချိန်ဖြစ်ကြောင်းစသည်တို့ကယခုရက်ပိုင်းအတွင်းလှုပ်တော်အစည်းအဝေးများမှာကိုယ်စားလှယ်များရဲ့ဆွေးနွေးမှုတိုက်တွန်းမှုများပဲဖြစ်ပါတယ်ဒါကြောင့်မို့ထို့ထက်ပုံမိုကျေပြတ်နဲ့စင်ကျင်စဉ်းစားဖွယ်ရများအရှိတရားအခြေအနေများပေါ်အစိုးရအနေနဲ့လိုအပ်တဲ့လူပြုပြင်ပြောင်းလဲမှုများလှုပ်ဆောင်သင့်မှာကြောင်းအဒီတာအာပေါ်အနေနဲ့ရေးသားလိုက်ရပါတယ်တဲ့ဟုတ်ကဲ့ပါဒါကတော့ဒီအစိုးရအတွက်ဥပဒေပြုရေးမှန်းတိုင်းလွှတ်တော်ထဲမှာဆွေးနွေးနေတဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့အဒီတာအနေပြီးရေးထားတဲ့အာပေါ်ပဲဖြစ်ပါတယ်ကျွန်မယူချင်ထားတဲ့သတင်းလေးကတော့ The Voice မှာပါတဲ့သတင်းလေးပါပဲဟုတ်ကဲ့ဦးနိုင်ငံလင်းနဲ့ပါတီဝင်တချို့ဓာတ်ခုတ်ခံရမှုတွင်ဆွဆွဲခံရသူများဗမာတပ်သေး2ဦးကိုစစ်ဆေးဆိုတဲ့သတင်းလေးပါပဲရှင်။တာဝီတာမြို့နယ်မြန်ပေရှစ်လန်းတွင်ရွေးကောက်ပွဲကာလမဲဆွယ်စည်းရုံးနေသောလွှတ်တော်ကိုယ်စားလှယ်လာဦးနိုင်ငံလင်းပါဝင် NLD ပါဝင်တချို့ဓာတ်ခုတ်ခံရမှုမှတရားခံပြတပ်သေး2ဦးကိုဩဂုတ်လ10ရက်နေ့မိုးလယ်ပိုင်းကတာဝီတာမြို့နယ်တရားရုံးတွင်စစ်ဆေးခဲ့ပါတယ်တဲ့။ရင်းစစ်ဆေးခဲ့သူ2ဦးကိုရင်စစ်ဆေးခဲ့သူ2ဦးမှာတဲ့ကိုခိုင်ထူးနဲ့မတ်ဤထေကျော်တို့ဖြစ်ပြီးအခင်းဖြစ်စဉ်ညကတရားရုံးတွင်ပြစ်မှုပုံမှ294326323တို့ဖြင့်တရားစွဲဆိုထားသောကိုဇော်လက်နှင့်အတူအရက်အတူတွဲတောက်ကလမ်းခွဲခဲ့ကြောင်းဦးနိုင်ငံလင်းအပါဝင် NLD ပါတီတချို့ဓာတ်ကုတ်ခံရမှုကို၎င်းတို့ဘက်မှမသိရှိကြောင်းနဲ့တရားစွဲဆိုခံရသူဘက်မှခံပြတက်တဲ့အဖြစ်ရုံးတော်တွင်လာရောက်ထွက်ဆိုပေးရန်အကူအညီတောင်းဆိုခဲ့ကြောင်းတရီတာမျိုးနဲ့တရားရုံးတွင်စစ်ဆေးထွက်ဆိုခဲ့သည်တဲ့2015ခုနှစ်ရွေးကောက်ပွဲကာလဖြစ်သောအောက်တိုဘာလ29ရက်နေ့ညကဦးနိုင်ငံလင်းနှင့်ပါတီဝင်များမျိုးနဲ့အတွင်မဲဆက်စည်းရုံးရေးလှည့်လည်ခြင်းနဲ့ကိုဇော်လက်အပါဝင်အမျိုးသား3ကဒုတ်ဓာ4ခွာရုပ်ဖြင့်ဝင်ရောက်တ
ไก่ไข่แก่ตัวเจ้าอุนายเงินเลี้ยงเนี่ยปาร์ตี้เว้นหน้าอู้ที่ไก่แต่ยามยาเยาะชีแก่บีน่าจริงแต่ยามยาเยาะชีอย่างพิโรแค่ดูตัวงูชาติตาจีปงมาเนี่ยโกเล่ตัวเนี่ยเช่าตัวเนี่ยตัวโนเพียงตาอีดามยูเนี่ยเดียวยูเนี่ยเดียวเสียสุขันธรรมะเลยที่เสียดีเลยเช่นเดียวเสียสุขแค่ดีอ่ะมูมาเลยอุนายเงินเลี้ยงป่าวเว้นเดียร์ลูกยาตัดเด็กนั่นสั่นหน้าอู้เดียร์แค่ยาตัดเด็กหน้าอู้รู้กูตาอีดามยูเนี่ยเดียวยูเนี่ยเสีย
ဲယူထားကြအောင်တက္ကိတမျိုးနဲ့ရဲတပ်ဘွဲ့ထံမှလည်းသိရပါတယ်တဲ့ဒါကတော့ပြီးခဲ့တဲ့ရွေးကောက်ပွဲကာလကပါနော်ဟိုမဲဆက်စည်းရုံးရေးကာလမှာဥနိုင်ငံလင်းမဲဆက်စည်းရုံးနေခြင်းကာလမှာဥနိုင်ငံလင်းကိုဒါအဖြစ်ဝင်ရောက်တိုက်ခိုက်ခံရတဲ့ပတ်သက်ပြီးဒါရေးသားဖော်ပြထားပါဟုတ်ကဲ့ဟုတ်ကဲ့ပါရှင်ဒါနဲ့အခုတရားစီရင်မှန်လိုက်တော့အရေးကြီးတဲ့အာတရားစီရင်မှုပဲဖြစ်ပါတယ်နော်ဟုတ်ကဲ့ပါရှင်အခုကျမရွေးထားတဲ့အဲတင်းလေးကတော့ပေါ့နော်ဒီဒေးလီ11မှာပါတဲ့စာမျက်နှာနှစ်မှာပါတဲ့သတင်းလေးတပုတ်ပါလေဒါလည်းခုနတော့ကဟိုအဒီတာအပေါ်မှာပါတဲ့အဒီတာအပေါ်နဲ့ဆက်ဆက်နေတဲ့သတင်းလေးပေါ့နော်ဟုတ်ကဲ့အဲ့ဒါကတော့အဂတိလိုက်စားမှုကိုတင်းတင်းကြက်ကြက်ကင်တွဲနိုင်ရန်အဂတိလိုက်စားမှုတိုက်ဖြတ်ရေးဥပဒေကိုပြန်နဲ့စီစစ်လေ့လာသုံးသပ်ရန်ဥပဒေချမ်းကော်မတီအားပြည်သူ့လွှတ်တော်ဥက္ကဋ္ဌမှာကြားဆိုတဲ့သတင်းလေးဖြစ်ပါလေအဂတိလိုက်စားမှုကိုတင်းတင်းကြပ်ကြပ်ကင်တွယ်နိုင်ရန်အတွက်အဂတိလိုက်စားမှုတိုက်ဖြတ်ရေးဥပဒေကိုပြန်လည်စီစစ်လေ့လာသုံးသပ်ရန်ပြည်သူ့လွှတ်တော်ဥပဒေချမ်းကော်မတီအားပြည်သူ့လွှတ်တော်ဥက္ကဋ္ဌဦးဝင်းမြင့်ကမှာကြားပါသည်လွှတ်တော်ဥက္ကဋ္ဌဦးဝင်းမြင့်ကနေပြည်တော်တွင်ပြုလုပ်တဲ့ပြည်သူ့လွှတ်တော်အစည်းအဝေးမှာနိုင်ငံတော်အဂတိလိုက်စားမှုများထင်ရှားသိသာစွာကြာဆင်းလျှော့ပါ၏အတွက်ထိထိရောက်ရောက်ကင်တွယ်ဖြည့်ရှင်းဆောင်ရွက်ပေးရေးပြည်ထောင်စုအစိုးရသို့တိုက်တွန်းသည့်အဆိုကိုကန့်ကွက်သူမရှိပြည်သူ့လွှတ်တော်မှအတည်ပြုပြီးနောက်အထက်ပါကဲ့သို့ထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ဗကတိဖြစ်ပျက်နေတဲ့အခြေအနေများပေါ်မှာကိုယ်စနေများရဲ့ဆွေးနွေးချက်များကလျော့ကန်သိမြင်လှပါတယ်။အဂတိလိုက်စားမှုများကိုထိရောက်စွာတိုက်ဖြတ်ဖို့ဆိုရင်ပြည်ထောင်စုအစိုးရကိုတိုက်တွန်းရုံနဲ့မလုံလောက်နိုင်ပါဘူး။အဂတိကင်းစင်တဲ့လူအတိုင်းဝိုင်းဖြစ်ဖို့အတွက်နိုင်ငံတော်အစိုးရလွှတ်တော်များအဖွဲ့အစည်းအသီးသီးမီဒီယာများပြည်သူလူထုတရက်လုံးကခိုင်လုံတဲ့အထောက်အထားများနဲ့တိကျမှန်ကန်စွာဖော်ထုတ်ပြီးတိုင်ကြားကြဖို့တန်ကြားအပ်ပါလေ။ဥပဒေချမ်းကော်မတီအနေနဲ့အဂတိလိုက်စားမှုကိုတင်းတင်းကြပ်ကြပ်ကင်တွယ်နိုင်ရန်အတွက်အဂတိလိုက်စားမှုတိုက်ဖြတ်ရေးဥပဒေကိုပြန်လည်စစ်စစ်လေ့လာသုံးသပ်ပေးပါရန်တန်ကြားအပ်ပါတယ်လို့ပြည်သူလွှတ်တော်ဥက္ကဋ္ဌဦးဝင်းမြင့်ကပြောကြားခဲ့တာဖြစ်ပါတယ်။ဟုတ်ကဲ့ပါမတူတူအောင်နောက်တဲ့တင်းတပုတ်အနေနဲ့ဘိုင်းနဲ့ရွေးထားသေးလို့ရှင်အဲကျမယူချက်ထားတဲ့တင်းလေးကတော့7 day မှာပါတဲ့တင်းလေးပါပဲဟုတ်ကဲ့ရေးပေးကြောင်းနဲ့ ARE တိုင်းတွင်လေအေးက2သိန်းခန့်နှင်းမြုပ်ပြန်ပေါ်လာသည့်လေအေးကအလုံးပျက်စီးဆိုတဲ့တင်းလေးပါပဲဟုတ်ကဲ့ပါရေးချင်းနှင်းမြုပ်ခဲ့သည့် ARE တိုင်းဒေသကြီးတွင်နဲ့လေတစ်တိုင်းကျော်နှင်းမြုပ်ခဲ့ပြီးရေနှင်းမြုပ်ခဲ့ပြီးရင်းတို့အနက်ရေပြန်ကြပြီးပေါ်လာသည့်လေအေးကအလုံးပျက်စီးဆုံးရှုံးခဲ့ကြောင်း ARE တိုင်းဒေသကြီးအစိုးရအဖွဲ့ရုံထံမှတင်ရရှိသည်ရေကတဖြည်းဖြည်းချင်းတော့ကျလာပါပြီအခုရေပြန်ပေါ်လာတဲ့9000ကျော်လေက9000ကျော်မှလည်းအားလုံးကပျက်စီးနေပါတယ်နောက်ထပ်ပေါ်လာမဲ့လေတွေအားလုံးကလည်းပျက်စီးဖို့များတဲ့ဟူတိုင်းဆိုးရောက်ခွင့်ညွှန်ကြားရေးမှူးဦးမျိုးမင်းထွန်းကပြောကြားထားပါတယ်ဒီမှာရေကြီးနှစ်မြုပ်ခဲ့သည့်လေကအားလုံးအတွက် ARE တိုင်းဒေသကြီးအစိုးရအဖွဲ့ကမျိုးစဘာများအခမဲ့ဖြန့်ဖြူးပေးရန်စီစဉ်ထားပြီးလက်ရှိတွင်တိုင်းအတွင်းစုဆောင်ထားသည့်မျိုးစဘာတင်2000ကျော်ရှိသည်ဟုလည်းသိရပါတယ်တဲ့မြောက်သွားတဲ့လေအားလုံးကိုတဲ့ထောက်ပံ့ပေးဖို့အတွက်မျိုးစဘာအားလုံးအလုံးလောက်မရှိသေးပါဘူးတဲ့နောက်ထပ်လိုအပ်တဲ့မျိုးစဘာတွေရဖို့တိုင်းဆိုးရနေကနေတဲ့ပြည်ထောင်စုအစိုးရစီကိုတင်ပြီးတောင်းထားပါတယ်နောက်ထပ်တင်းပေါင်း3000လောက်လိုအပ်မှာပါဟုဦးမျိုးမေထွန်းကဆက်လက်ပြောကြားထားပါတယ်အေယာယူတိုင်းဒေသကြီးအတွင်းအော်ဂိုလာတရက်နေ့မှစ၍ရေကြီးရေချမ်းမှုကဖြစ်ပေါ်ခဲ့ပြီးနေ့စဉ်ရေမြင့်တက်မှုများရင်ဆိုင်နေခဲ့ရသည်တဲ့အော်ဂိုလာ10ရက်နေ့တွင်တိုင်းအတွင်းရှိရေလွမ်းမှုသည့်ဒေသအများစုကိုရေပြန်ကျသွားပြီးရေမြင့်တက်မှုရဆိုင်ခဲ့သည်တဲ့ရေပေးကြောင့်ပျက်စီးသွားသည့်လေကအများကြီး85ရာခိုင်နှုန်းသည်နိုင်ငံတော်အစိုးရထံမှစိုက်ပျိုးစိတ်ချင်းငွေပမာဏများယူ၍စိုက်ပျိုးထားခြင်းဖြစ်သည်တဲ့ဒါကတော့လက်ရှိမှာပေါ့နော် ARU တိုင်းဒေတာမှာပေါ့နော်လေက2သိန်းကျော်ရေနှင်းမြုပ်ခဲ့ပြီးတော့ပြန်ပေါ်လာတဲ့လေရေပြန်ကျသွားလို့ပြန်ပေါ်လာတဲ့လေအားလုံးကလည်းပျက်စီးဆုံးရှုံးနေရဆိုတဲ့ပတ်သက်ပြီးဒါရေးသားဖော်ပြထားပါဟုတ်ကဲ့ပါဒါတော့အခုဒီနှစ်မှာဆိုရင်ဒီမြန်မာနိုင်ငံတဝမ်းလုံးမှာရှိတဲ့ဒီတိုင်းနဲ့ပြည်နယ်နေရာတော်တော်များများမှာရေပေးဒုက္ခကိုခံစားနေရတာပေါ့နော်ဒီရေပေးဒုက္ခခံစားနေရတဲ့နေရာတွေမှာ ਨੇ ဒီစဘာဆိုင်တဲ့ဒေသတွေမှာပိုဆိုးတာပေါ့စဘာတွေကဆိုင်လက်စားတွေဆိုတော့ ਨੇ ဒီရေကြီးပြီးတော့နင်းမြုပ်တယ်ပြီးလို့ရှိရင်ရေပြန်ကျသွားရင်ဒါထုံးစံမယ်နိစဘာပင်တွေကသေးသွားမယ်အဲ့တော့လေသမားတွေအတွက်ကတော့ဒီစိုက်ပျိုးစိတ်ချင်းငွေရဖို့ရေနောက်ထပ်စိုက်ဖို့မျိုးစဘာပေါ့နော်အဲ့ဒီဟာတွေအများဆုံးရဖို့သူတို့အရေးတကြီးလိုအပ်နေတာပေါ့ဟုတ်ကဲ့ပါဒါတွေကတော့ဒါသဘာဝဘေးဒဏ်ခံနေရတဲ့
ပြည်သူတွေပေါ့နော်ဟုတ်ကဲ့ပါရှင်ဓမ္မတွေပါဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါအခုဒီနေ့နောက်ဆုံးအနေနဲ့ဖျက်ပြမယ်ကာတူနေရတော့ဆန်တော်ချိန်နေ့စဉ်သတင်းစာမှာပါတဲ့ကာတူနေဖြစ်ပါတယ်။ဒါတော့ဆန်မျက်နှာ76မှာပါပါတယ်။ကာတူနေမှာရေးထားတော့သူကလူနှစ်ယောက်မတက်ရက်နေတာပေါ့နော်။ဟုတ်ကဲ့။နှစ်ပေါင်း90ကျော်တိုင်းမကြားဘူးတဲ့စကားခုမှပဲကြားရတော့တယ်တဲ့။နောက်တစ်ယောက်ကမေးတယ်ဘာစကားများနဲ့ပေါ့နော်။နိုင်ငံခေါင်းဆောင်ရဲ့တောင်းပန်တဲ့စကားတဲ့။ဟုတ်ကဲ့ပါ။ဒါတော့အခုဒီမကွေးမှာသွားပြီးတော့ဒီနိုင်ငံတော်သမ္မတကြီးကသွားပြီးတော့သူရေးပေးဟုတ်လားနောက်ကြရဲဆိုတဲ့အကြောင်းပြည်သူတွေတောင်းပန်တဲ့ဟာကိုကာတူနေရရေးထားဖြစ်ပါတယ်ဟုတ်ကဲ့ပါဒီနေ့သတင်းစာဖတ်ကြားခြင်းအစီအစဉ်ကိုတော့ဆန်တော်ချိန်ဒီကာတူနဲ့ပဲနှုတ်ဆက်လိုက်ပါတယ်ရှင်ကြည့်ရှုအားပေးတဲ့သူတွေအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်